မကျွန်တော်ဘာမှပြည့်ကြရပါဟုတ်မတော့ခုမဲပေးပြီလားခင်ဗျာမပေးရဘူးဘယ်ရောက်မှပေးရမှာလဲခင်ဗျာအထက်ကနေလားအလားကနေတယ်မဲ့နံပါတ်ဘယ်လောက်လဲမသိဘူးခင်ဗျာဟုတ်ကဲ့အခုမဲပေးမယ်ဆိုဘယ်ပါတီကိုပေးမှာလဲခင်ဗျာကျမလားခွတ်တာဘယ်တော့ဟုတ်ကဲ့ခင်ဗျာကျွန်တော်ဘာမှပြည့်ကြမီဒီယာပါအခုမဲပေးမယ်ဆင်းတယ်မှာအခုပါလို့သိထားရလေအခုမဲပေးမယ်ဆိုဘယ်ပါတီကိုပေးမှာလဲခင်ဗျာအနယ်ဒီကိုပေးမှာပါတော်ရအမေစုရဲ့ပါတီဆိုတော့အလယ်ဒီပါတီကိုပဲပေးမှာပါဆက်ကြတော့အမေစုကိုညီလေးကိုချစ်နေပြီလားဆိုတဲ့အတွက်ကြောင့်မေစုဘယ်နေရာမှာပဲရောက်ပြဘယ်နေရာမှာပဲရှိနေတမီးကအများနဲ့ရက်တူနေပါဟုတ်ကဲ့အခုဒီနေ့မဲပေးတဲ့အထက်မှာအစင်းထဲမှာကိုပါလားမသိဘူးခင်ဗျာဟုတ်ပါတယ်မဲဘယ်ရောက်မှာမဲပေးခဲ့ရလဲခင်ဗျာအခုတော့သွားမထည့်ရသေးဘူးမဲပေးရအမှတ်နဲ့မဲရောက်မှာမဲပေးရမဲပေးမယ်ဆိုဘယ်ပါတီကိုပေးမှာလဲခင်ဗျာမြို့သားစီမိုးစီကိုဖွဲ့ချုပ်ဦးဦးကျန်ကိုမဲပေး